ဘာတီးလေးတော့ဒါဘာတီးလေးလေကဲဘာတီးလေးလေအားလုံးပဲမင်္ဂလာပါရှင်ဒါလေးကတော့ခရမ်းကျင်သည့်အနက်ရောင်ပါဘလက်တိုမတူလို့လည်းခေါ်ပါတယ်ရှင်အသီးပါပင်လေးတွေကပြီးရအတွက်နေပါတယ်နော်မှာယူနိုင်ပါပြီရှင်မန္တလေးမြို့ဆိုရင်တော့အယောင်ငွေချရပါတယ်တခြားနယ်ဝေးဆိုရင်တော့ကားကိတ်တင်ပေးပါတယ်ရှင်ဒီမှာနော်အသီးလေးတွေပါနေပါပြီရှင်လို့ကျင်နေဆိုရင်တော့ဆက်သွယ်မှာယူနိုင်ပါပြီရှင် Viber နံပါတ်လေးတင်ထားပါရနော် Viber ဖုန်းနံပါတ်ကိုဆက်သွယ်ပြီးပါကျေးဇူးတင်ပါတယ်ရှင်